မင်္ဂလာပါကျွန်တော်တို့ဒီနေ့ပြောမယ့်စကားဝိုင်းကတော့ကျွန်တော်တို့လုပ်ငန်းဝင်တွင်းမှာเนาะ anti against anti against ပေါ့เนาะအဲ့ဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့ဆွေးနွေးမယ့်စကားဝိုင်းဖြစ်ပါတယ်ကျွန်တော်တို့အားလုံးကအမေရိကန်ကနေနေဆက်ရောက်နေဆက်ကနေပြပအမေရိကန်ကိုရောက်လာတယ်ကျွန်တော်တို့ဒီမှာအလုပ်လုပ်ရတယ်เนาะကျွန်တော်လုပ်ငန်းဝင်တွေမတူဘောဗျာတယောက်ယောက်လုပ်ငန်းဝင်တွေမတူအလုပ်လုပ်ရတယ်အဲ့ဒီအလုပ်လုပ်တဲ့နေရာမှာကျွန်တော်တို့ anti against ပေါ့တော့စီကားချက်တွေရှိတယ်အလုပ်လုပ်တဲ့အလုပ်သမားတွေရောကျွန်တော်တို့ရှေ့ရထုတ်တဲ့ပစ္စည်းတွေကိုသုံးတဲ့စားသုံးသူတွေရောနော်အဲ့ဒီလူတွေအန်တီအကင်းရှင်းမှုအတွက်ကျွန်တော်တို့ဒီမှာစံနေစီကန်းနေကျွန်တော်လိုက်နာရတယ်နော်အဲ့ဒီအတွေ့အကြုံလေးတွေကျွန်တော်တို့ဖလဲမဲ့စကားဝိုင်းဖြစ်တယ်အဲ့တော့အရင်ဆုံးကျွန်တော်တို့စမိတ်ဆက်ရအောင်ဗျာကိုနာမည်လေးရယ်ကိုဗမာဘယ်လုပ်ငန်းမှာလုပ်နေလဲဆိုတစ်ချက်တော့ပြောအောင်ကိုမြတ်ဆိုးကစပါလားကျွန်တော်နာမည်မြတ်ဆိုးကကျွန်တော်ဆက်ရုံတည်ုံမှာလုပ်လို့မှာအာကျွန်တော်နာမည်ညီတယ်မှာကျွန်တော်ကအင်ဒီယားနာယူနီဗာစီတီပလေးယူနီဗာစီတီရောအင်ဒီယားနာပိုလစ်ကအာတော့ဘက်ဆိုင်ရာကျမ်းပိုင်နဲ့ပတ်သက်သူတွေတိုးတင်တာထားတော့မှကျွန်တော်လုပ်နေတယ်ပါတယ်။ကဲဒီဘက်ကကိုတင်မောင်မောင်ထွေးရအောင်။အာကျွန်တော်ကတော့အဒီမှာဒီမြို့မှာရှိတဲ့အကြီးဆုံးဘဏ်တစ်ခုမှာလုပ်နေပါတယ်ခင်ဗျာ။အာကျွန်တော်နာမည်ညံအောင်ပါ။ကျွန်တော် industry ရဲ့ maintenance technician နဲ့15နှစ်နေပါရှိပါပြီကျွန်တော်လည်းလုပ်နေ။ဟုတ်ပြီ။အဲ့တော့စေယုံမှာလုပ်တဲ့သူက2ယောက်ရှိတယ်။ဒီသူဒီတနာဌာနမှာလုပ်တဲ့တယောက်ရှိတယ်။ဘာမှာလုပ်တဲ့တယောက်ရှိတယ်။နော်။ကျွန်တော်ကတော့ကျွန်တော်ဒီရောက်တော့ဗျာ။ကျွန်တော်တရုတ်ဆိုင်မှာဒီသူတို့ story ပေါ့နော်။ story အကြီးက hypermarket ပေါ့နော်။ story အကြီးအတွင်းကတရုတ်ဆိုင်တစ်ဆိုင်မှာကျွန်တော်ကစပြီးတော့လှုပ်လှုပ်ခဲ့ရတာပေါ့နော်။ဆိုတော့ကျွန်တော်ကစတော့တဲ့လုပ်ငန်းနဲ့ပတ်သက်ပြီးကျွန်တော်လှုပ်ခဲ့ရတယ်။နော်။၈နှစ်နေပါကျွန်တော်လှုပ်ခဲ့တဲ့အတွေ့အကြုံရှိပါတယ်။အဲ့တော့ကိုယ့်အညီကိုရေကိုယ်ဒီနိုင်ငံရောက်လာတဲ့ခါကျတော့ခြေနေတဲ့အနေအထားတွေကမတူဘူးလုပ်ငန်းဝင်ထဲမှာနော်အန်ဒီယကင်းမို့နော်ဒီ safety first ပေါ့နော်လုပ်ငန်းဝင်မှာအန်ဒီယကင်းမို့နံပါတ်1အချက်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးအတွေ့အကြုံလေးကိုဖလှယ်ရအောင်ပါလားနော်ကဲကိုမြတ်ဆိုရလေးစပါဗျာလုပ်ငန်းဝင် AID အသက်အန်ဒီယလုံခြုံမှုနဲ့ပတ်သက်ပြီးပြောရမယ်ဆိုလို့ရှိရင်ဒီဟိုဆက်ရုံအလုပ်ရုံမှာသူလူတွေရဲ့အသက်အန်ဒီယကာဝယ်မှုကနံပါတ်1အဓိကကြားတယ်ဒါကြောင့်မို့ safety first safety priority ပေါ့နောက်ဒုတိယကြားတော့မှခုန quality အရေးအသွေးတွေကောင်းဖို့အတွက်ဟလားအားရအဓိကကြာ။နောက်ဦးသားပေါ့ဒီကျွန်တော်တို့ဒီအမေရိကန်နိုင်ငံရဲ့ဒီလူအဖွဲ့အစည်းနဲ့ဒီသူ့ရဲ့ယဉ်ကျေးမှုကားချပေါ့ဆက်အောင်လုပ်ရုံလေးရဲ့ကားချမှာပဲဦးသားပေါ့ယဉ်ကျေးမှုမှာပဲဖြစ်ဖြစ်သူကဒီလူတွေရဲ့အသက်အန္တရာယ်လူတွေအပေါ်မှာအရန်တံပိုးထားတယ်။ဥပမာကျွန်တော်တို့ရောက်ခါစားဆိုလို့ရှိရင်ကျွန်တော်တို့ကိုယ်တိုင်တော့မှဒီကားချ shock လို့ဖြစ်တဲ့သိရလားဒီယဉ်ကျေးမှုတစ်ခုနဲ့တစ်ခုမတူတဲ့အဥစ္စာကြီးဖြစ်တယ်ဥပမာဆိုလို့ရှိရင်ကျွန်တော်မော်တော်ကားစီးပြီးစီးပြီးဆိုလို့ကျွန်တော်တို့ seatbelt တက်ဟလာ safety first ဟလာ safety မတက်လို့ရှင်ခုနရေးရမိလို့ရှင်တံငွေရိုက်ဟလာဆိုတဲ့အခါကျတော့ဒီလုပ်ငန်းခွင်မှာပဲဖြစ်ဖြစ်ဒီဆက်ရုံလုပ်မှာပဲဖြစ်ဖြစ်ဘယ်နေရာမှာပဲဖြစ်ဖြစ်ဒီမှာကဒီလူတွေရဲ့အသက်အန္တရာယ်ထိခိုက်မှုအမတန်မှသူကတလေးတစား view site view site ဒီလို view site တဲ့နေရာမှာဆက်ရုံရဲ့ဒီဥသာပေါ့နော်ဒီဟို manage ပဲပေါ့ဟလာအုပ်ချုပ်သူတွေရဲ့ဘက်ကအားလည်းတာဝန်ရှိသလိုတာဝန်ခံမှုရှိရမှာဖြစ်သလိုအစိုးရဘက်ကလည်းပဲတာဝန်ခံမှုတာဝန်ယူမှုရှိရတယ်။ထို့နည်း၎င်းပဲအလုပ်သမားတွေကိုယ်တိုင်ကိုယ်တော်ကလည်းပဲတာဝန်ယူမှုတာဝန်ခံမှုရှိရမှာ။ဥပမာဆိုကြပါစို့ကျွန်တော်တို့ဆက်ရုံအလုပ်ရုံမှာဆိုလို့ရှိရင်ကျွန်တော်တို့ break time ပေါ့ဟုတ်လားအားလက်ချိန်မှာအလုပ်လုပ်လို့မရဘူး။ပထမအဆုံးတော့ကျွန်တော်တို့ကဟုတ်လားတချို့လူတွေကတော်တော်လေးကိုဟိုအမြဲတမ်းဟိုတာပေါ့စဉ်းစားခက်ဘာကြောင့်ပြီးမလုပ်တာလဲပေါ့ဒါတော့မှလုပ်ပြီးတယ်ဆိုတော့ဒါပေမဲ့သူရဲ့ဥပဒေကခွင့်မပြုထားဘူးအားလက်ချိန်မှာအားလက်ချိန်မှာလုံးလုံးခွင့်ကို break time မှာကိုသွားဆက်ချီသွားနာတဲ့အချိန်မှာအစေနာပို့ပြီးလုံးလုံးမရဘူးလုံးလုံးမရဘူးဘာဖြစ်လို့လဲဆိုတော့တခုခုဟာလာအဖြတ်သွားမယ်ဆိုလို့ရှိရင်သူ့အတွက်ဟာလာဟိုဟိုဒါပေါ့ဟိုထိန်းသိမ်းဆောက်ရှောက်ပေးမယ်လူကူညီမယ်လူကမရှိဘူး flow မှာအဲ့တော့ဒီဥစ္စာကကုမ္ပဏီအတွက်လည်းအန်ဒီယားရှိသလိုဟာလာဒီသူရဲ့ကုမ္ပဏီအစိုးရကလည်းပဲဒီကိစ္စအပေါ်မှာအရေးမှုရှိလာနိုင်ဒါကြောင့်မို့အရင်အရေးကြီးတော့တဲ့ကြောင့်မို့ဆက်ရုံအလုပ်မှာတော့ဒီမှာလောက်ခွင့်မပေးဘူးဆိုလိုတဲ့သဘောကဒီမှာအသက်အန္တရာယ်နဲ့ပတ်သက်လာပြီးတော့ဆိုလို့ရှိရင်ပေါ့နော်ဟိုတာဝန်ယူမှုတာဝန်ခံမှုမှာနော်ဒီဆက်ရုံအလုပ်ကတာဝန်ရှိသူတွေတွေမကဘူးအလုပ်သမားကအစိုးရရောဟာလာ3-5တစ်ချိန် quarterly ဟာလာသူတို့က compliance ဆိုတဲ့ဟာလာဥစ္စာအများအားစစ်ဆေးမှုတွေလုပ်ရတယ်ဒီဆက်ရုံအလုပ်ရုံကဟာလာဒီ safety ပေါ့အသက်အန္တရာယ်ဥစ္စာနဲ့ပတ်သက်ပြီးတော့ဟာလာprevention ကာကွယ်မှုတွေရှိသလားလိုက်နာမှုတွေရှိသလားစီမင်းစည်းကမ်းတွေသူတို့ကအမြဲတမ်း quarterly သူက
လာလာပြီးတော့ audit လေးလားတစ်ချိန်ပေါ့သုံးလားတစ်ချိန်ပေါ့နော်သုံးလားတစ်ချိန်လားဆက်စီဒါသူ့ရဲ့ requirement OSHA requirement ပေါ့ဗျာသူ့ရဲ့အဲ OSHA ဆိုတာပါအသေးပဲလေကျွန်တော်ပြပါဦးဒီမှာကခုနကပြောတယ်သူဒီအသက်ဒီ safety ဆိုတာ safety ဆိုတာအများကြီးရှိတယ်ဗျာဒီဟလာခုနကပြောတဲ့ဒီဓာတ်ပေဒါစိတ်အတင်းအန်ဒီရီဖြစ်စေတဲ့ material တွေဟဲ့လားခုနပြောတဲ့ MSDS ဆိုတဲ့အဥ္စာတွေ document control တွေအဲ့ဒါတွေကိုသူတို့ကအစိုးရနေပြီးတော့လာပြီးတော့ဆက်တာအစိုးရရဲ့အဖွဲ့အစည်းဒီဆက်ယုံတွေအလုပ်ယုံတွေ corporation တွေဟာဟဲ့လားဒီအသက်အန်ဒီလုံခြုံမှုနဲ့ပတ်သက်ပြီးတော့လိုက်နာမှုစီကံမှုရှိသလားမရှိလို့ရှင်သူတို့က find that ဟဲ့လားအစိုးရနေပြီးတော့ဟဲ့လားသူတို့ကဒဏ်ငွေချတာပေါ့နှစ်သိန်းဆိုနှစ်သိန်းတစ်သိန်းဆိုတစ်သိန်းဒါကြောင့်မလို့ဒီဆက်ယုံအလုပ်ယုံတွေကဒီဥ္စာပေါ်မှာအရင်အထူးသတိထားပြီးတော့ဟုတ်တာပေါ့လိုက်နာရတာပေါ့ကိုမြတ်ကိုမြတ်ဆိုးကဒီစက်ရုံမှာ supervisor တာဝန်ထမ်းဆောင်နေလူတယောက်ဟုတ်လားနော်ဟုတ်ပြီကဲပေါ်ပဆိုင်ရာသူတည်တနာဌာနမှာတာဝန်ထမ်းဆောင်နေတဲ့ကိုညီတင်ခင်ဗျားအတွေ့အကြုံလေးနဲ့နားထောင်အောင်အော်ကျွန်တော်တို့ရှိမှာကကျွန်တော်တို့မှာကနှစ်ပိုင်းစီရ safety ဘိုင်းရာလုံခြုံရေးရာကော်မဲဆိုတော့လုံနေတဲ့အလုပ်သမားဟောနောက်တစ်ခါကျွန်တော်တို့ကဘာကိုလုပ်လဲဆိုတော့ဒီတော့ပဲဆိုင်ရာနဲ့ပတ်သက်ကျမ်းပိုင်နဲ့ပတ်သက်တဲ့ဟောတော့တိုက်ဆေးလို့ပါလူပေါ်တုံးဆောင်ပစ္စည်းတွေထုတ်တဲ့ခါကတုံးဆွဲတဲ့ပြည်သူတွေအတွက်တုံးဆွဲတဲ့လူတွေအတွက်ပါ safety ပါကျွန်တော်ကြည့်ရကျွန်တော် safety နှစ်ခုကြည့်ရတယ်လုံနေတဲ့အရင်ဟာကိုတိတ်တနာလုံနေတဲ့လူတွေရဲ့ safety ရောလုံခြုံရေးရောနောက်တစ်ခါဒီကျွန်တော်ထုတ်ရ product ကိုတုံးဆွဲမဲ့ပြည်သူတွေအတွက်လုံခြုံရေးအတွက်ပါကျွန်တော်နှစ်ခုလုပ်ရတယ်အဲ့တော့ကျွန်တော်တို့ဒီဌာနငှားလိုက်ပြီဆိုတာနဲ့ကျွန်တော်တို့ကပထမဦးဆုံးတို့ orientation ပေါ့ဗျာ mindset တို့အလုပ်သမားလုပ်သမားတဲ့ mindset တဲ့မနေ့မှာဆိုရင်ကျွန်တော်တင်တဲ့တက်ရတယ် safety နဲ့ပတ်သက်ဒါမဖြစ်မနေလောက်ရတယ်တင်တာအဲ့ဒါကဒီတက်ရုံနေမဟုတ်ပဲတနေ့တစ်ခါတို့ကအမြဲတမ်းတို့ကဒါကို fresh ဖြစ်နေအောင်အတွက်ပေါ့မှတ်မိနေအောင်အတွက်ကျွန်တော်တို့ကအဲ့ဒါကိုနှစ်တိုင်းတို့တနေ့ခါပြန်တက်ရတယ်ဒါမှသာနှစ်ဖက်လုံးအတွက်ဒီလုံနေတဲ့လုံသမားရဲ့အတွက်ကောဟိုနေ့အတွက်ကောဒါကဟိုလုံသမားဘိုင်းကတာဝန်ယူမှုနောက်တစ်ခါအလုပ်ရှင်ဘက်ကတာဝန်ယူမှုကဘာလဲဆိုတော့လောက်ကွမှာတစ်ခုခုမတော်တဆနောက်ဆုံးပိတ်ကိုလို့ရင်းနဲ့လက်လေးချမိရသွေးထွက်ပဲဆိုတော့ချက်ချင်းဟိုတက်ဆိုင်ရာဆိုပါပဲစားချက်ချင်းကိုပဲသွားပြီးတော့ဟိုဒီသူ့ဆေးကန်းကိုပို့ပြီးချက်ချင်းကိုရေးဒီသွေးကိုစစ်ဟိုနဲ့လုပ်ပြီးတော့ဟိုတိတ်ကဟိုဟိုပြုစုကူတာမှုချက်ချင်းကိုရေးပြီးလောက်ဆောင်ပေးတယ်ဘာလို့လဲဆိုတော့တည့်ရတိုင်းပဲဒီသွေးရတက်တက်ပြီးတော့အများကြီးဖြစ်နိုင်တယ်ရောဂါတွေအမျိုးဖြစ်နိုင်ခါကြတော့အဲ့ဒါမျိုးဒါကဟိုအလုပ်ရှင်ဘိုင်းကနေပြီးတော့ safety နဲ့ပတ်သက်ပြီးတော့တော့သွားပေါ့ကာကွယ်ပေးမှုအခုနကျွန်တော်ပြောတော့သွားဘဲကလည်းဟိုကုမြတ်ဆိုပြောသူ့ရဲ့တာဝန်မှုရဒီတဏ္ဍာအတိုင်းတဏ္ဍာကတပင်ကြားပညာအတိုင်းလုပ်တဲ့အချိန်မှာအာတိုင်းလာပြီးတော့လှုပ်ဆောင်မှုဒါလိုဆိုပြီးနောက်ကြောင့်မှကျွန်တော်ဆက်ပြီးတော့ကျွန်တော်တို့ lab နဲ့ဟာလဲကျွန်တော်ဆက်ဆွေးနွေးပါမှာနောက်မိကုန်းတစ်ခုကတော့ကျွန်တော်စဉ်းစားထားပို့ပါတော့ဒီ safety နဲ့ပတ်သက်ပြီးတော့ခင်ဗျားရဲ့ကိုတို့အတွေ့အကြုံဖြစ်ရလေးပေါ့နော်အဲ့ဒါလေးနောက်မိကုန်းညကျွန်တော်မေးမယ်ပေါ့နော်ကဲဘန်လုံးငါးမှာလုံနေတယ်ကိုတင်မောင်ထွေးရအောင်ဘာဟိုဒီဒီ safety နဲ့ပတ်သက်ပြီးတော့ပြောပြရရှိတယ်။ဘာရောဗျာကျွန်တော်တို့ customer service provider ပေါ့နော်။ကျွန်တော်တို့ဝန်ဆောင်မှုလုပ်ငန်းထုတ်လုပ်တဲ့လုပ်ငန်းဖြစ်တဲ့ကြောင့်ကျွန်တော်တို့မှာဟာလာ customers ဟို customer တွေနော်ဟိုဟာဟို anniation ရေးရေးကြည့်တယ်လို့အဲ့ဒီလုပ်ငန်းတွေကိုဆောင်ရွက်မှုပေးတဲ့ဝန်ထမ်းတွေလည်းရေးကြည့်တယ်။ဆိုတော့ဥမာဆိုကြပါစို့ဗျာ။ဘဏ်ကိုရောက်လာတယ်နော်ပထမဦးဆုံးရောက်လာတယ်ဥမာဆိုရကျွန်တော်တို့မှာအုပ်စုတွေခွဲထားတယ် A စု B စုနော်A နဲ့ B နဲ့ကကျွန်တော်တို့ဝန်လုံထုံးလုံကြီးချင်းမတူတာတွေရှိတယ်။ဥမာကျွန်တော်ကB စုမှာပါလို့ဆိုလို့ရှိရင်ကျွန်တော်က B စုမှာရှိတဲ့လုံထုံးလုံကြီးကိုတာဝန်ယူရတယ်။ဥမာဘန်ကိုပတ်ပြီးတော့မောင်းပြီးတော့ဘန်ကိုအပြန်အလှန်ကျွန်တော်တို့မျက်မြင်ကြည့်ရှုစစ်ဆေးရတယ်။နော်ကြည့်ရှုစစ်ဆေးပြီးတော့အကယ်၍ကျွန်တော်ကြည့်ရှုချက်ကပြီးသွားပြီဆိုလို့ရှိရင်ကျွန်တော်လုံထုံးလုံကြီး1,2,3,4,6အတက်မှတ်ထားတဲ့အစဉ်ပြီးသွားပြီလို့ရှိရင်ကျွန်တော် B စုကိုအကြောင်းကြားပါအဲ့တော့ B စုကလည်းသူ့ရဲ့လုံထုံးလုံးကြီး1,2,3,4,6အတိုင်းဆောင်ရွက်တယ်။ပြီးတော့မှ A နဲ့ B နဲ့တွဲပြီးတော့ဘဏ်ကိုစတင်ပြီးတော့ဖွင့်ရတယ်။အဲ့ဒီအချိန်မှာဆိုကြပါစို့အခုလိုနှင်းကြတဲ့အချိန်ဆိုလို့ရှင်လမ်းမှာချောနေသလား။ဟာလားကားရက်တဲ့နေရာမှာချောနေသလား။လူထွားစင်းညာနေမှာချောနေလား။အဲ့ဒါတွေစကျွန်တော်တို့ကြည့်ရပါတယ်။နော်။ဆိုတော့အထက်ဝင်လည်းကျွန်တော်တို့အထက်မှာတေချာကျွန်တော်တို့စစ်ဆေးကြည့်ရှုပြီးမှ A စုကအရင်ဝင်ပြီးတော့စစ်ဆေးကြည့်ရှုရရှိတယ်လို့ B စုကဝင်ပြီးတော့အရင်စစ်ဆေးကြည့်ရှုရရှိတယ်။အဲ့တော့စစ်ဆေးပြီးတော့မှသူတို့ကအချက်ပြတော့မှ A ဟုတ်လား B ကအထဲမှာရောက်နေ A ကိုအချက်ပြတယ်အဲ့ဒါ A ကလူဝင်တယ်အဲ့ဒီ A ကလူဝင်ပြီးသွားမှကျန်တဲ့လူသမားတွေဝင်လို့ရအောင်ကျွန်တော်တို့ကဆောင်ရွက်ပြီးတော့မှဒါပန်စတင်ဖွင့်လိုက်တယ်နော် Okay ဒီ manufacturer မှာပေါ့နော်ဆက်ရုံမှာပဲနော် maintenance နော်လုံတာဝန်ထမ်းဆောင်နေတဲ့နော်ကိုညံအောင်ပေါ့နော်ကိုညံအောင်ရဲ့အတွေ့အကြုံလေကိုညံအောင်ဒီ safety ကိုဘယ်လိုထင်လဲ
safety อ่ะคุณน่ะดีอ่ะน้องๆนี่ပြောว่าเลยยังอเยจีดูคุณน่ะกูเนี่ยซูคุณน่ะပြောว่าเลยเป safety อ่ะนัมเบอร์1ปฐมอเยจีได้ไปมาป่าเลยบาเจ้าจนပြောว่าเลยสรเอามาเรากบามาไว้พี่ๆบมาနိုင်ငံไว้พี่ๆอ่ะกုံตรงซ้ําหมู่โตดะမြန်မာကြီးอ่ะไอ้ออจ่าတယ်ตะคาဒီมาแล้วရှိတယ် customer demand ဆိုတာ customer demand ဆိုတာသူတို့ customer ကတွေပြော data လိုအပ်တယ်ဒီ quality လိုအပ်တယ်อ่าดีนี่ดีนี่มาดีกงดีทุบลงหมู่ดาควอลิตี้โหดีนี่ดีเนี่ยมาเราดีชิปปิ้งลงอ่ะมั้ยบลาวเป้ลงๆดีอ่ะดิอะพอมาเซฟตี้อ่ะยังเยจีอ่ะบาเจ้าเซฟตี้ไม่ผิดโหลสิโหลสิเซฟตี้จอกควอลิตี้จ่าวาดล่ะโหเซฟตี้จอกควอลิตี้จ่าเนี่ยควอลิตี้บาจ่าวาได้เยตัวย่อเยตัวก็เซฟตี้อ่ะยังโหเยจีอ่ะสอรอบต่อคาคุณน่ะโอชาโหลขอได้ดีออคิเปชั่นแนลเซฟตี้แอนด์เฮลท์แอสโซซิเอชั่นဆိုတော့ဒီ Federal and State ကယူပြီးတော့ချမှတ်ထားတဲ့ law ဥပဒေအောက်မှာအကုန်ဒီစိတ်ယုံလုပ်ရင်တခုတည်းမဟုတ်ဘူး industry ရဲ့ဆိုရက်ဟာအကုန်လုံးဒီ site building နဲ့ပတ်သက်တာရောခုနဗန်လုပ်ငန်းတွေရော publicity ဒီရဲ့အောက်အားလုံးထမှာအကုန်လုံး OSHA law ကတော်တော်များများအပါဝင်တယ်ချုပ်ပြီးတော့ပါဝင်သွားတယ်ဒီ OSHA law နဲ့ဒီကင်းကွာွားတဲ့လုပ်ငန်းခွင်ဆိုလို့မရှိဘူးကျွန်တော်တို့အလုပ်ကမ်းခွင်မှာဆိုရက် safety ရဆိုလို့ရှိရင်အပတ်စဉ်တလား quarter ကြီးရတော့မဟုတ်ဘူးအပတ်စဉ်တပတ်ကိုတစ်ချိန်ကို team theme wallet department ဒါမှ safety toll box meeting ဆိုတာရှိတယ်အဲ့ toll box meeting အပြင်ကိုတလားတခါ company wide corporate ကတွေလာပြီးတော့ဒီ plan တစ်ခုလုံးရဲ့ meeting သူတို့ပြရတယ်သူတို့ဖြစ်နေတဲ့လက်ရှိဖြစ်နေတဲ့ဘယ်နေရာမှာဘယ်လောက် safety ရတယ်ဘယ်လောက်လူတွေဘယ်လောက်သေသွားတယ်ဘယ်လောက် percentage ticket တန်ရရတယ်ဆိုရယ် video တွေပြရတယ်ဆိုတဲ့အခါကျတော့ safety ကတော့အနည်းပေါ့ upgrade အများလုပ်နေပေါ့ဘယ်တော့မှသူအနည်းမဖြစ်ဘူးပေါ့နော်ကျွန်တော်တို့ upgrade တစ်ခါကျကျွန်တော်တို့ဘယ်လောက်ပဲကျွန်တော်တို့ဒီ sound ဒီမှာပြန်တာဒီ sound ဒီကလွတ်နေတဲ့ဟာတွေအစ်စ်ပေါ်လာတဲ့ဟာတွေရှိရယ်ပေါ်လာတဲ့အချိန်ကသူတို့ upgrade အများလုပ်နေတာဆိုတော့ safety ကအရန်ကိုရေးကြည့်ရယ်ဟုတ်ပြီကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်ကစားတော့တဲ့လုပ်ငန်းမှာကျွန်တော်၈နှစ်နေပါတော့တာဝန်ထမ်းဆောင်ခဲ့ရတယ်ကျွန်တော်ဒီရောက်ရောက်ချင်းမှာဒီ store site အကြီးပေါ့ဗျာအဲ့ထဲမှာတရုတ်ဆိုင်တွေအသေးလေးရှိတယ်နော်အဲ့တရုတ်ဆိုင်မှာကျွန်တော်ဝန်ထမ်းဘဝနဲ့စားတယ်အဲ့ဒီမှာအဆင်စင်ပေါ့နော်ຢာရုတက်ပြီးတော့အဲမန်နေဂျာရာတို့ကျွန်တော်တက်ခဲ့ရတယ်ဆိုတော့ဘာသွားဒီတွေ့ရလဲဆိုတော့စားတော့တဲ့အစားအသောက်တွေအပူချိန် food safety ပေါ့နော်ဒီအစားအသောက်ဟာလာရောက်ဝယ်ပြီးစားတဲ့လူတွေအတွက်အန္တရာယ်ရှိနိုင်လားအန္တရာယ်မရှိအောင်ကျွန်တော်တို့ကဒီအစားအသောက်ရဲ့အပူချိန်ကိုတိုင်းရတယ်ဥပမာဗျာတရုတ်ဆိုင်ဆိုကော်ပြန့်ကျော်ရှိတယ်ဒီကော်ပြန့်ကျော်ကိုကျော်ပြီးတော့ထွက်လာတဲ့ကော်ပြန့်ကျော်ကိုအဖျားအမားကြီးမလိုပဲအဖျားတိုင်းနဲ့တပ်မှုပီးတာပေါ့နော်သူကတော့ပူအရှိကြီးပေါ့ဗျာနော်ဆိုတော့အဲ့ဒါကြီးနဲ့တိုင်းရတယ်အဲ့တော့အနည်းဆုံးအပူချိန်140ဒီဂရီဖရင်ဟိုက်ရှိရတယ်140ဒီဂရီအောက်ဆိုလို့ရှိရင်အဲ့ဒါကိုလူတွေကမကြွေးရအောင်เนาะကြွေးလို့ရှိရင်အနေရရှိတယ်ဆိုပြီးတော့ယူစားတယ်အဲ့တော့ကော်ပြန့်ကျော်ကျော်တယ်ဆယ်လိုက်တဲ့အချိန်မှာတခါလေ165ရှိတယ်တဖြည်းဖြည်းအေးသွားတယ်အေးသွားတော့နောက်ထပ်တဏ္ဍာရီလောက်နေလို့သွားပြီးတော့ဆန်းလို့140အောက်ဆိုရင်ဒါနှုတ်ပြစ်ပဲเนาะတခါကျွန်တော်ဒီမှာတော့ဆလတ်ခေါ်တော့ဗျာတော့ကျွန်တော်ဗမာလိုဆိုရင်တော့ကျွန်တော်အတုပ်ပေါ့ဗျာเนาะဘာဘီမှာလက်တုပ်ဆောင်တော့ပေါ့ဟောလက်တုပ်ဆောင်တော့လို့ဆလတ်တွေကြတော့အပူချိန်တည့်40အောက်ဖြစ်ရတယ်40ဒါမှမဟုတ်40အောက်ဖြစ်ရတယ်เนาะအဲ့တော့ဥပမာဆိုတော့သူတို့ခေါ်တဲ့ဆလတ်ဆိုတော့ဟာဒီခရမ်းကျင်ဒီတို့ဒီအပီးရွက်တွေနဲ့ထည့်ထားတဲ့ဟာကိုကျွန်တော်တို့အဲ့ဒါကိုဒီအဖျားတိုင်းနဲ့ဟာလို့သမိုမီတာပေါ့เนาะဒါအစားတောက်တိုင်းတာတော့နည်းနည်းလေးပူအတန်ပူရှိပြီးတော့အပူချိန်တိုင်းတာပေါ့အပူချိန်တိုင်းတာပေါ့เนาะအဲ့ဒါကိုတိုင်းလိုက်တယ်40အထက်45ဖြစ်နေအဲ့ဒါကျွေးလို့မရအောင်ဒါနှုတ်ပြရတယ်เนาะအဲ့တော့40တုံးမို့40အောက်ကြရတယ်ဆိုတော့ဒီအစားတောက်ပြီးပြီလင်လူတွေကိုကျွေးဖို့အတွက်အေးအစားစားဆိုရင်40တဲ့40အောက်ဖြစ်ရတယ်အပူစားစားဆိုရင်140ဒီအထက်ဖြစ်ရတယ်အဲ့တော့ဒီ40နဲ့140ကြာဟိုမှာ50လို့60လို့ဆိုအဲ့ဒီနေရာလူရဲ့ခန္ဓာကိုယ်အန္တရာယ်ရှိစေတဲ့ဘက်တီးရီးယားတွေဖောက်ဖွားနိုင်တယ်မျိုးပွားနိုင်တယ်ဆိုတော့သူကယူစားဆိုတော့အဲ့ဒီထဲအားဆိုကျွန်တော်တို့ကမြောင်အောင်ပြည့်ရတယ်ဒါစားတဲ့အစာအသောက်ပေါ့နော်အဲ့တော့လုတ်တဲ့ဝင်တန်းနေပေါ့နော်ကျွန်တော်တို့ဝင်တန်းနေရလေစားအလုပ်စားလို့ဝင်တာနဲ့တို့ကတင်တန်းပေးလိုက်တယ်ဒီ safety ကိုတို့ကအဓိကထားပြီးတင်တယ်ဥပမာဆိုပြန်လေးတဲ့ပစ္စည်းကိုကျွန်တော်တို့ကခါကုန်ပြီးမလို့မရအောင်မရင်ခါနာပြီးတော့အဲ့တော့တို့ကကျွန်တော်တို့ဒူးကွေးပြီးတော့ဒူးအားနဲ့မရတယ်နော်အဲ့တော့အဲ့ဒီကနေစကျွန်တော်တို့တင်တာပေါ့နော်ကျွန်တော်ဗမာပြည်မှာကျွန်တော်ဝင်တန်းဘဝ6နှစ်တာဝန်ထမ်းဆောင်ခဲ့ရတယ်အဲ့တော့ကျွန်တော်တို့အသေးစိတ်မတွေ့ခဲ့ရအောင်เนาะဆိုတော့ကျွန်တော်တို့ပစ္စည်းအလေးပင်တစ်ခုမပြီဆိုကျွန်တော်တို့ခါးကြီးကုန်ပြီမလို့မရအောင်ဒူးကိုညှုပ်ပြီးဒူးအားနဲ့ကျွန်တော်တို့မားတယ်เนาะဆိုတော့နောက်တစ်ချက်ကเนาะဒီလာစားတောက်တဲ့လူတွေစားတောက်ဆိုင်နဲ့ဝင်လာရင်ဆော့ဆော့ပြောလို့ပေါ့တစ်ချက်စားတဲ့အစားတောက်ကအန်တီမဖြစ်ရအောင်
တော့နံပါတ်2အချက်ကဘာဖြစ်ရမလဲဝန်သားလူတွေဥမာကိုမြတ်စိုးတို့ကိုနင်းတို့အားလုံးပြောတယ်လို့ပဲဟိုကိုဦးတင်မောင်ဖေးပြောတယ်လို့ပဲပေါ့နော်ချော့မလဲအောင်နော်ကျမ်းမြေတစ်ခုစတော့တဲ့အရေးတစ်ခုဖိတ်လို့ကျမ်းမြေမှာဖိတ်သွားရင်ပထမဆုံးပါလို့ရလဲဆိုတော့အဝါရောင်လေးပေါ့ဗျာဒီနေရာမှာစုံနေတယ် wet flow ဆိုတဲ့ sign လို့ကျွန်တော်တို့သွားထားတယ်နော်အဲ့တော့လူတွေကအဲ့ဒါတွေတွေ့ရင်ရှောင်သွားရတယ်က wet flow ဆိုတာဒီမှာချော်လဲနိုင်တယ်ပေါ့ပြီးရတယ်အဲ့မှာကြမ်းလာချက်ချင်းလာချက်ချင်းတိုက်ရတယ်နော်အလုပ်သမားပဲဖြစ်ဖြစ် manager ပဲဖြစ်ဖြစ်တွေ့ရလူကချက်ချင်းစိုးနေပြီဆိုတာနဲ့အဲ့ website site ပုံလေးကိုထောင်လိုက်ရတာဒါဒီနေရာမှာချော်လဲနိုင် site ပုံထောင်ရတယ်ပြီးတော့ချက်ချင်းကြမ်းတိုက်ရတာဒါချက်ချင်းလောက်ရတယ်တမောလာစားရလူတော့ကချော်လဲသွားဆိုလို့ရှိရင်သူတရားဆွဲလို့ရတာတိတ်နဲ့တန်းတဲ့ချင်းရောရတယ်နော်ဒါဒီနိုင်ငံရဲ့အလေးထားပေါ့နော်ဆိုတော့နောက်မေးခွန်းကတော့ကျွန်တော်တို့ဖြေနိုင်တဲ့လူကအရင်စပြီးတော့